ကျစ်စ်တင်ပါတယ်ကို့ချစ်တဲ့ဒီတရားအမြဲအဲ့လိုပေါ့နော်တစ်ခုတစ်ခုဆိုအမြဲကို့ချစ်တဲ့စိတ်နဲ့အမြဲတမ်းပါပြီးတော့ရည်မှန်းပေးကြရဲဆိုတော့အဲ့လိုမျိုးရေလို့စိတ်တင်မှာထားတာတော့မဟုတ်ဘူးကိုမလုပ်ဘူးတဲ့ဇက်ကောင်တစ်ခုကို driver ရဲ့ပေါ့နော် challenge လုပ်မှုကိုမြတ်သူ driver ရဲ့ညွှန်ကြားမှုအောက်မှာအကောင်းဆုံးဖြစ်အောင်လုပ်ခဲ့တဲ့ဒီတစ်ခုပါပဲရှင်ဆိုတော့မြတ်သူတို့ကတော့ဘာပြီးတော့ဒီချိန်မှာမြတ်သူတို့ပြီးပြည့်စုံနေလို့ခံစားရတယ်မြတ်သူလောဘအယံမကြီးချင်ဘူးရှင်လောဘကြီးရန်ပူလာလို့ဆိုမြတ်သူတို့ကဒီနေ့ဒီချိန်မှာမြတ်သူတို့အယံကိုနေလို့ကောင်းပြီးတက်တောင့်တာရှိတယ်ပျော်စရာကောင်းတဲ့ life တစ်ခုပါပဲအားလုံးကိုကျေးဇူးတင်ပါတယ်ရင်မပြည့်သူတွေအားလုံးကျေးဇူးတင်ပါတယ်ပြည့်တက်ကအရန်ကိုချိလိုက်သူတွေကတော့တော်တော်နားလည်နေလို့ရှိတယ်ဒါဆိုမြတ်သူရှေ့မှာလည်းနေကြီးဝင်ထဲဆိုတဲ့ကိုင်ကိုလုံးခဲ့မှုရတယ်နော်ဆိုတော့ခါကြတော့နေကြီးဝင်ထဲကဒုတိယပေါ့ဒီဟာကတော့ဗီလင်ရေလောက်ရတာပေါ့နော်ဆိုတော့ဘာပြောပြည့်တက်တရားကိုဗီလင်ရေလို့ဗန့်ရေလို့အဲ့လိုစိတ်ထဲမှာမရှိတော့ပါဘူးဒီတဲကလူတယောက်လိုပဲတတ်မှတ်ပါတယ်ဆိုတော့မြတ်သူဟိုအဲ့လိုမျိုးနားလည်ပြီးပြည့်တက်ကအရန်ကျေးဇူးတင်တယ်ပြည့်တက်တရားအားလုံးနားလည်မှုတွေနဲ့နားလည်လာကြပြီဆိုတော့လေဆိုတော့မြတ်သူကြောက်ရွံ့စိတ်တော့မရှိခဲ့ဘူးအဓိကစိတ်နေဖြစ်မှာပဲကြောက်ဘူးပြည့်တက်ကအဲ့မြတ်သူကိုမုန်းသွားမှဆိုတော့မကြိုက်ဘူးစမောမကြောက်ဘူးစိတ်နေကိုမုန်းစေချင်တယ်မဖြစ်တင်ဘူးရှင်မဖြစ်စေချင်ပါဘူးဘဝမှာဘယ်တော့မှအရှုံးမပေးပါနဲ့အရှုံးပေးတာဟာကိုတက်တာနဲ့တူတူပါပဲအဲပေါ့နောက်ပြီးတော့လောကကြီးကိုမရွေးပါနဲ့ရွေးလို့မရဘူးကိုပဲရွေးပါတယ်ဆိုတော့ဘဝကြီးမှာကိုမကောင်းတာတွေလည်းကိုလုပ်ခဲ့တာရှိတယ်ဟုတ်ပြီမကောင်းတာတွေကိုသိရချင်တာကိုပြင်လို့ရတဲ့အချိန်ပဲဆိုတော့အဲ့ဒီမှာပြင်လို့ရတယ်အဲ့ဒါကြီးကိုမဟုတ်ဘူးကိုကရွေးမယ်ဟဲ့ဆိုရင်လောကကြီးကတော့ဘာမှမဖြစ်ဘူးကိုကပဲရွေ့သွားလိမ့်မယ်ကိုကပဲအပြင်ရောက်သွားလိမ့်မယ်လောကရဲ့တက်တက်မဲ့နေရတယ်เนาะဆိုတော့ခါကြတော့အဲ့ကျွန်တော်ဘဝကြီးမှာကိုအမားကိုကိုပြင်သင့်ပြီလို့ကိုစိတ်ထဲမှာကိုတည်ရနေရစပြင်နေနေပါစပြင်လိုက်ပါဘယ်ရမှမကြောက်မမြောက်တာမရှိပါဘူးအိမ်မက်တွေကလည်းအကောင့်တွေဖော်လို့ရပါတယ်ဥမာအကြာတာနှေးရလည်းရှိနိုင်တယ်ပေါ့เนาะဆိုတော့ဘယ်ရမှတော့ဇွဲမလျှော့ပါနဲ့ကိုအသက်ရှင်မှုအတွက်ပြီးတော့ခါကြတော့ကို life မှာမြတ်သူကြတော့လေအိုစာတာကောင်းတယ်ဆိုတော့ခါကြငငယ်တော့ဘလောက်ပဲယုံကံရယုံကံရဘလောက်ပဲဆိုးခဲ့ဆိုးခဲ့အသက်ကြီးလာတဲ့ခါကျရင်တော့နေမာပြီးတော့ light တစ်ခုကိုတက်မဲ့အောင်ပဲနေစေချင်တယ်နေချင်တယ်ပေါ့နော်သူပြမိမာတွေပေါ့ကိုကုတ်ကိုကာကွယ်မှပဲရမှာကိုကုတ်ကိုကိုမကာကွယ်ဘူးဆိုဘယ်သူမှကိုကိုကာကွယ်ပေးနိုင်မှာမဟုတ်ဘူးအဲ့တော့ကိုကုတ်ကိုချစ်ပါကိုကုတ်ကိုချစ်မှလည်းသူများကိုကိုချစ်လိမ့်မယ်ကိုကုတ်ကိုကိုမချစ်ပဲကိုကတုံးမျိုးကိုသွားပြီးချစ်နေရင်အဲ့လူကကိုကိုတန်မိုးထားမှာကိုမကုတ်ကိုကိုမချစ်ဆိုတော့ကိုကုတ်ကိုချစ်ပါကိုကုတ်ကိုကာကွယ်နိုင်အောင်နေတာအဲ့ဒါမိမာတယောက်တည်းအရေးကြီးဆုံးပါပဲရှင်ဩဇာတာကောင်းမှုဆိုတာအမြစ်သူလဲဩဇာတာကောင်းမကောင်းမသိဘူးကိုယ့်ရဲ့လူငယ်ဘဝမှာကိုဖြတ်သန်းလာရည်တည်မှုကောင်းမှကိုအသက်ကြီးလာရင်ကောင်းမှအမြစ်သူအဲ့ဒါကိုပြောချင်တာပါဩဇာတာကောင်းမှုတော့ဆိုငငယ်ကလေးကဖြည်းဖြည်းဖြည်းချင်းတည်ဆောက်ယူရပါတယ်ဆိုးခဲ့တာရောဆိုးခဲ့မှာပဲဆိုးခဲ့တာတွေအားလုံးသိရချင်ကြရင်အကောင်းဆုံးဖြစ်အောင်ကိုလုပ်ငန်းဝင်မှာပဲဖြစ်ဖြစ်လုပ်ငန်းဝင်မှာကိုအကောင်းဆုံးဖြစ်ဖြစ်ချင်းတည်ဆောက်လာမယ်ဆိုရင်အသက်ကြီးတဲ့အခါကိုကနေရာတစ်ခုခုမှာအခြေကြီးဖြစ်နေလိမ့်မယ်အဲ့လိုပဲကိုဝင်ငွေပေါ့ငငယ်တော့ကိုဝင်ငွေမကောင်းကိုအလုပ်စူးစားပြီးကိုဝင်ငွေကောင်းအောင်လုပ်လာမယ်ကိုငွေစုလာမယ်ဆိုကြီးလာရင်ကိုဘာပြောအဆင်ပြေတဲ့ live တစ်ခုမှကိုနေထိုင်လို့ရတယ်ဆိုပြောချင်တာလက်ရှိချိန်မှာပေါ့နော်ဇုံလုံးမျောပြီးတော့ရရစစမနေပါနဲ့လို့ပြောချင်တာဒီကဒီချိန်မှာကိုတို့ဖြည်းဖြည်းဖြည်းချင်းတိကျရတဲ့ခါကျတနေ့တစ်ချိန်မှာကိုကကိုကိုကိုပေါ့နော်ရည်တည်နိုင်တယ်ကိုကိုကိုအားကိုးနိုင်တယ်ဖြစ်မယ်လို့မြတ်သူယုံကြည်ရဲ့ရှင့်ဟုတ်အဲ့ဒါအမြတ်သူပေါ့နော်ခုနလိုပေါ့မြတ်သူအကယ်ဒမီအတွက်ဘာမှမလုပ်ဖြစ်တဲ့ခါကျမြတ်သူအကယ်ဒမီအလူလေးအနေနဲ့မြတ်သူလူပြစ်ပါတယ်လူပြစ်တဲ့ခါကျတော့ကိုရဲ့အလူကိုလူနေနဲ့လူကတရားလေးဖြစ်ဖြစ်တယ်ရှင့်အကုတ်လူမှာလာပြီးတော့ပေါ့နော်ဒီအလူမှာလာပြီးတော့ကိုကုတ်သူဖြစ်မြအောင်ဝိုင်းဝန်းလာကြတဲ့လူတွေလာပြီးစားကြတဲ့လူတွေလာပြီးတော့ကိုကိုလာဝေးနေတဲ့လူတွေကိုကြည့်နေတဲ့ခါကျတော့တရားစိတ်ပေါ့နော်လူပြောက်ကလေပို့ပြီးတူချင်းတန်းချင်းလာတယ်ဟောအဲ့ဒါလိုလည်းပြန်မတင်နေတော့တခုခုလူလူဝါးဆိုနောက်ထပ်ထပ်လူချင်းလာတယ်ပေါ့နော်အဲ့လိုလေးဆိုတော့ကိုရဲ့တရားစိတ်ထပ်ဖြစ်လာတဲ့ခါနောက်ထပ်နှစ်ဦးလူဆိုထပ်ဖြစ်ကြတယ်ဟုတ်ကဲ့ညတော့ပြောပါညတော့မိမတယောက်ပါညတော့လည်းတာမန်ရက်ကွက်ထဲမှာနေတဲ့ရက်ကွက်သူတယောက်ပါပဲရှင့်ဆိုတော့ဟိုဘယ်လိုပြောပြောနေတာကိုနေခဲ့တဲ့နေရာပဲလေညတော့အသက်မွေးဝမ်းကြောင်းကတာညတော့မင်းသမီးဆိုညတော့ကိုကုတ်ကိုအဲ့လိုပဲမှတ်တယ်ရှင့်ညတော့ရဲ့အလုံးအလုံးရတဲ့ရည်တည်မှုကမင်းသမီးတယောက်ဖြစ်တယ်တယောက်ဆောင်တယောက်ဖြစ်တယ်မင်းသမီးဖြစ်တယ်ပေါ့နော်ညတော့ဒီရက်ကွက်မှာကြည့်ရက်ကွက်မှာနေညတော့လူတွေအားလုံးကကိုရဲ့အလုပ်ကိုကိုစီကိုစီလုပ်တာအလုပ်ရဲ့ခေါင်းစဉ်အောက်မှာပဲအင်တာဗျူးသမားအဲ့ဒီဒါအစာရေးဆရာမင်းသမီးအမင်းသားပရိုဒူဆာအဲ့လိုပဲကွဲသွားကြတာလေဆိုတော့အဲ့လိုအဲ့လိုပဲခံစားရတယ်ဟုတ်ကဲ့ဒီတက်မှာလည်းမြတ်သူဒီကတော့စိန်ပြင်ပေါ့နော်စိန်ပြင်ပြုံးရွှင်ပြီးတော့တစ်ခါကျတော့ဒီရွှေမုံလေးပေါ့ဒီပြုံးကြီးတစ်ဖြည့်လက်နဲ့ပေါ့နော်ဒီမင်းသမီးလေးပေါ့အဓိကဒီကားကကိုပြုံးပြုံးရွှင်ပြီးသွားရင်တော့ဒီကရွှေမုံရဲ့ဇက်ကလေးပါမြတ်သူကတော့ပံ့ပိုးရတဲ့ဇက်ကောင်တစ်ခုပါရှင့်အဲ့လေကိုပြည့်တက်ကနားလည်ပေးစေချင်ပါတယ်မြတ်သူပါပြောဒီဇက်ကလေးမှာတောင်းတနေရကနေပါဝင်ပံ့ပိုးခွင့်ရတဲ့အရန်ကိုကျေးဇူးတင်ပါတယ်ပြုံးရှင်ပြောရလားလာစီကိုဖိတ်ခေါ်ချင်ပါတယ်ရှင့်မြတ်သူတွေစူးစမ်းထားတယ်ပြီးတော့တကယ်ကိုမိဘမြတ်တာနဲ့နိနေနေနေပေါ့ဗမာကားစစ်စစ်ကိုကြိုက်တဲ့သူတွေအဓိကအကြိုက်တွေမလို့ယုံကြည်ပါတယ်အဲ့ကြောင့်မို့လာကြည့်ဖို့တဲ့ဖိတ်ခေါ်ချင်ပါတယ်ရှင့်